အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ကြောက်ဖျားမှာအရာဝရီတို့ဇကာနဲ့အကောင်းဆုံးဇကာစုအကောင်းဆုံးဖန်တီးမှုအဖွဲ့စုကိုရရှိခဲ့တဲ့ထောင်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တူဆောင်တောင်းကတော့မင်္ဂလေးပရိသတ်ရအပေးမှုကိုအခိုင်အမာရရှိထားသူဖြစ်ပြီးခုဆိုရင်ပြည်တွင်းသံမသာမကအိန္ဒိယထိုင်းနိုင်ငံမှာလည်းနာမည်ရနေပြီဖြစ်တဲ့မင်းသားတလပေါ့ခင်ဗျာဒိဗ္ဗာဆန်အင်းရုပ်ရှင်စကားရေကူးခဲ့တဲ့တောင်းဟာကြောက်ဖျားမအေယာဝတီတို့ဇလန်တွဲမှာလည်းဒိုက်တာရဲ့ကံလန်မှုနဲ့ထိုင်းတူဆောင်ကြီးနဲ့တပ်ဖက်ပြီးအဓိကတူဆောင်အဖြစ်ပတ်ဝန်းတူဆောင်ခဲ့တာပဲဖြစ်ပါတယ်ဒီကနေ့မေလ25ရက်နေ့အတွက်ဝန်သားကြီးသတင်းကောင်းကတော့တောင်ပန်းဝင်တရုတ်ဆောင်ထားတဲ့ကြောက်ဖျားမအေယာဝတီတို့ဇလန်တွဲဟာစုနဲ့စုလုံးကိုစကူသိမ့်ပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်နော်တောင်ကလည်းကြောက်ဖျားမအေယာဝတီတို့ဇလန်တွဲရဲ့အဓိကတရုတ်ဆောင်တယောက်အနေနဲ့မစုပါစုပေးပွဲကိုတယောက်ခဲ့ပြီးစုလက်ခံရရှိတဲ့အချိန်မှလည်းစတိတ်စီမင်းထက်မှကျေးဇူးတင်စကားပြောခဲ့ပါသေးတယ်ခင်ဗျာ